We are Japanese Goblin to Yukama ke no takatabi yo nigoroshi. I am Japanese Goblin.ဒီနေ့အားလုံးမင်္ဂလာပါကယ်ရီချက်ရှိရှိတောင်းလေးရနေပြန်လဲကျူစွလိုက်ပါတယ်ဒီနေ့တင်ဆက်ပေးသွားမယ့်ဇာကားကောင်းလေးရတော့ခကိန်ကယ်ရီချက် over ဆိုရဲဇာကားကောင်းလေးပဲဖြစ်ပါတယ်အလုံးပဲမင်္ဂလာပါကျွန်တော်နာမည်ကယ်ရီချက်ဒီနေ့ဗီဒီယိုကကျွန်တော် squide game လာဆိုရပဲဖြစ်ပါတယ်ရေကျွန်တော်အင်ဂျီကိုတော့ကြီးလိုက်ကျွန်တော်မလဲပန်းနဲ့ပြောင်းထားအဲကျွန်တော်စလိုက်ကြ let's go ကဲကျွန်တော်ဒီမှာသွားလိုက်ကြအဲ hello ကိုလာရွှေတို့မင်္ဂလာပါကျွန်တော်အထဲလေးဝင်ကျင်လို့ရလားဟောဒါကကျွန်တော်ဆော့ဘူးရဲ့တက်ခါဒါအဖွဲလိုက်ဆော့ရှင်ပုံမိုက်တယ်ဒါမဲ့ကျွန်တော်ကတော့တယောက်တည်းဆော့ရပါဘာလို့လဲဆိုတော့ကျွန်တော်ကဆောင်းထူးဆန်းလို့ပါဒီမှာဒီလူမဲငါမမဲပါဘူးကွာရှိရှိမှာတော့ကြိုက်တဲ့ဟိုဟာဂိမ်းပြောင်းလို့ရတယ်ကျွန်တော်ကဒါတည့်မလားမခူဝါခူကြီးအလားပဲဆော့မှာပါဒါလေးနှိပ်ရမှာကျွန်တော်ဒါတက်ခါဆော့ဘူးရဲ့ဒါတက်ခါဆော့ဘူးရဲ့ဟာအတားပါဖြစ်တာဟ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 ာအော်ရောက်ဘူးဘောရိုးရှင်းမှာငါတဲ့အေးအားလုံးအစင်တဲ့အစင်တဲ့โอเคသွားကြအောင်အေးဘလူးမိုက်ရှိရနေအောင်အင်္ဂလိပ်လိုကြီးပြောင်းထားဟာအတန်ယူเฮ้ยซอนลွယ်နေပါလားဟမ်ယောเฮ้ยเวซอนนูတယ်กว่าเมบากอฮะโยปะซานเอโอ้มายก็อดเออโหวัสดุหมูเนี่ยนี่เปียตะปวยน่าเอาชินตะคูยาเลยซอนเอาตะเกงเปี่ยวซ้อได้อ่ะအဲဒီမှာကျွန်တော်တို့ဒါတရားမဟုတ်တရားမဟုတ်ခွဲတရားမဟုတ်ရတော့ဒါတိတ်မခွဲတတ်တရားမဟုတ်ကြအမြဲ over တယ်ဟိုခွဲလှန်နဲ့ပြစ်ပြီးတော့ခွဲရတာဆိုတော့တင်လားငမအာငါ့ဥပါရွေးပါဦးဟေးလူဟေးလူအဝိုင်းပေးအဝိုင်းလွယ်တယ်အမင်းအဝိုင်းမလားဝိုင်းပေးလေဝိုင်းပေးဝိုင်းပေးပေးရနေပေါ့ဟာထီမရိုင်းလားထီအခက်ဆုံးမလားဟုတ်တယ်ထီးရခတ်ဆုံးအလွယ်ဆုံးဟိုဟာ3ကအဲ့ဒါအလွယ်ဆုံးအော် short စီးလို့ရအောင်ဟာရော short လေးစီးလို့မရအောင်ဟိုဂိမ်းရစပြီတဲ့ညခွဲမယ်လေဩဩရပြီဒီမှာဒါကျွန်တော်ဒီမှာဖိထားတယ်ပြီးချင်းကောက်ပစ်လိုက်တယ်နည်းနည်းပစ်ခွဲရဟောတချင်းလေးနဲ့ကြည့်လိုက်ရအောင်လူစုတာဟာမင်းလောင်ရည်တန်တွေကြမင်းမွန်ချက်လာတဲ့ခါစိတ်ငြင်းမနေနဲ့ကွာလူအဝိနေလူတွေပါတယ်လို့အေးအောင်နေငါပြန်လိုက်ငါ့ကိုဝိုင်းပေးအဝိုင်းလွယ်ဆုံးမလားမဟုတ်3ကန်3ကန်ပေးရင်3ကန်ပေးရင်ဟင်း2ကန်ပေး3ကန်ပေး3ကန်တိလာမင်းမင်းမျက်လုံးကဝိုင်းထားရတာကြီးငါ့ကိုဝိုင်းမပေးနဲ့တိလာကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါတယ်လို့အေးကြော့ပေါ့ပြအာယော့တချင်းလေးပဲနားထောင်လိုက်ကြပါလူစုတာဟာမင်းလောင်ရည်တန်တွေကြမင်းမွန်ချက်လာတဲ့ခါစိတ်ငြင်းမနေနဲ့ကွာရေးပြီးဝိုင်းတောက်ထမလားပြီးဝိုင်းဟာနော်တောက်ပြီးသေးဘူးလားပြီးဝိုင်းမဟုတ်လားအဲ့ဒါဟမ်ပြီးဝိုင်းမလားပြီးဝိုင်းမဟုတ်လားဟေ့အောင်ယောက်ဟေ့လောက်ကြပါပြီးဝိုင်းလေးမင်းတို့ကညစ်ပြီတင်းဝါကတောင်းရင်တင်းဝါဟေ့အောင်မင်းတို့ပြီးဝါတာမပြီးဘူးဆိုပြီးလောက်တဲ့ကောင်းငါနဲ့နောက်မှတွေ့မယ်ယောက်ပြီးLe? No, bro. Pero vamos, pan con me, pan con la, yo no me la, pan con, pan con algo le metí, pan con la, yo no, se da y con la, cholo, se da y pibi con la, talanzo, talanbe, y ahora, me no con el, sabe, no, me ni ya no, me no con la, ni ya, no, te llamo, cuevo, vamos, cuevo, diga, di, di, ni na, di, rao, ne, ka, me, a di, ka, ve,
没没讲上你，没弄好等他改下，哈，不是的。Let the game begin. Let the game begin. 好恐怖咩啊！实在恐啊，喏。OK 喏，啊，杀你他。咩老巴哈，加你咪，麦基呢？哟。I the chin are chide. Yeah, I like this. I the chin chide. Ding, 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 ding. Another one. Yeah, choose that. Choose that. Eva, wow.啊，生没事咯，呀，没没那怕困难呀，生皮，但脚酸么啦？啊，脚啊不露水啊，哎呀，哎呀，表都没有了，啊？没没没哪的呢，没呢，没没个零都没有。啊，老弟没多露了。啊，那表都没有，我表哎，脚啊俺们说的露水啊，啊？脚不露水啊嘞？顶没完了，还他妈烧的逼他。哇哦，白咧咧唔得，要我白白多嘛嘞？啊，我地冻鱼嘛，我买鱼嘛，我保证买我仔的，买我这上买有仔的好咯。有钱没得呀？我都露露不到啊嘛，就我不露水啊了，苹果没水啊了，啊 ？Let the game begin。就我不水啊，啊，就不露水啊。露露水啊！啊，要就不露水啊嘞！露露水，不露水 ，no 不露水啊啦都，我们丢，哦，我丢鱼 ，the clothes 啊带哦就，我那钱不要，啊带你呀，绵绵露吧哈。我不要水嘞哈，要俺那不老年嘞，没那么漂亮。哟哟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 ！哎，亚云阿弟娃，湖北搞水都没水嘞。哎，阿弟娃，伊这边要没那搞没有，那搞不比的，那搞那么好过呢。嗯，那搞没过呢，那搞没。嘿嘿嘿，那搞那搞啥？清啥？呀！扫地呗 ，no， 啊，要加压一点哇，要好搞嘛，阿里生意 ，no， 哦，打阿弟，可里龙别啦，可里龙别啦，某几天嘛就，把那手多，把那名地啦，我弟么啦，赢啊，不要变了，啊，可里龙别啦，好，阿多可里龙越开阿多，那龙啦，东龙啦，所以。天啊，白天了，高丽亚在搞哎，高丽亚等你啊，妈妈，好了没啦？其实看没的，但奶奶明天要包天嘞，大家啊，我喽白露奶我喽搞的，哎呀，啊，棉裤白白，你也棉大的，啊，棉大没在呀？今天我搞的悄悄的掉线的，哎哎，搞的里面了，等你。我们练吧，啊呸！打你啊，打 energy， 打我 stick。Hey yo， beautiful girl。Oh my god。Nah。丢了嘛 TV 哟，服。其实看不到。哎，你妈，我们悄悄的说多久啊？嗯，错了。我们练过，没好舞的。啊，那。啊，好的，那的，啊，真生到啊，不好的，到处呢，啊，好的，哟，啊嘞，啊，那是厉害的 ，Yeah， very cool， 啊，啊，太大了，太大了，啊，阿露露，把俺捏完了，啊，啊，先去过那么看了，我们今天来的。
Do the amarelo. No! Okay, just you pay a little bit of chinsy time, just you demare. Dine at our video, we are love, eh? Alone, bye.